ပင်လယ်ရေမြင့်တာမြင့်အထက်ပင်9000ဝန်းကျင်တောင်တန်းဒီပေါ်မှာတည်ထားတဲ့မြို့မြို့ရဲ့အရှိတ်မှာမြို့တစ်ခုလုံးကိုအုံမိုးထားသလိုတောင်တစ်ခုရှိနေတာကိုအစွဲပြုပြီးတော့အမြင်မှက်တွင်တဲ့မြို့တောင်ကြီးမြို့ပါတောင်ကြီးမြို့နဲ့အနီးဝေးကျင်ကမက်ဆလာရှင်ပြည်သူတွေသူတို့ဒေသသူတို့မြို့နဲ့ပတ်သက်ပြီးတော့သူတို့ဘာတွေဖြစ်ချင်နေလဲဝိစီဝါကိစ္စရဲ့လမ်းမဆက်တွေကြီးရဲ့ခုနတရားဥပဒေစိုးမိုးရေးပေါ့ဝိစီဝါကင်းစင်မှုအတွက်ကိုလှုပ်ဆင့်ရှင်နေပေါ့နော်ကြက်ပြတ်တသားထိထိရောက်နေတဲ့ဒီဒေသကိုအချိုးပြုတဲ့ဟာမျိုးတွေရေရှည်တက်ကိုမြင်နိုင်တဲ့အစွားမျိုးကျွန်းမြောက်ကတော့ရေရှည်9နှစ်လောက်နေပျက်စီးယူနေလာတယ်အဲရော့ရတာဟာပြအစားထိုးဖို့အတွက်ခက်ခဲနေတယ်ထို့တော့ကိုယ်လည်းသိစေရှင်ပါ